တစောင်းမုံလာပြီနီတစောင်းမုံလာပြီနီကိုတာမင်ညဖလာအခါရိုနီလို့လဲခေါ်ဝေါ်ကြပါတယ်ဗုဒ္ဓမြတ်စွာဘုရားရှင်မှာအစာတသက်မင်းကိုအမှုဖြုတ်ပြီးပရိသတ်တို့ကိုတာမင်ညဖလာတုတ်တန်ဟောကြားတော်မူခဲ့ခြင်းကိုအစွဲပြုပြီးတာမင်ညဖလာအခါရိုနီလို့ခေါ်ဆိုကြခြင်းဖြစ်ပါတယ်တာမင်ညဖလာဆိုဒီမှာရဟန်းပြုရခြင်း၏အကျိုးလို့အဓိပ္ပာယ်ရပါတယ်တစောင်းမုံခေါ်တဆောင်မုံ၏အတိတ်ဘေကတော့တဆောင်သည်မိတိုင်ဖြစ်ပြီးမုံမှာပြည့်နှံ့စေခြင်းလို့အတိတ်ဘေရတဲ့အတွက်တဆောင်မုံလားဟာမိရှုမိတိုင်စီမိတို့ထွန်းလင်းတောက်ပါရလဖြစ်ပါတယ်တဆောင်မုံလားရဲ့အထင်ကရပွဲတော်ကတော့ကထိန်ပွဲတော်ဖြစ်ပါတယ်ကထိန်ဆိုသည်မှာကထိနဟူသောပါဠိစကားမှဆင်းသက်လာတာဖြစ်ပါတယ်ကထိန်ရဲ့အတိတ်ဘေမှာမြင်းမြန်ခြင်းခိုင်ခန့်ခြင်းဖြစ်ပြီးကထိန်ဆိုဒီမှာသင်္ကန်းဖြတ်ခြင်းချုပ်ခြင်းဆူးခြင်းလှူခြင်းခင်းခြင်းစတဲ့ကထိန်အမှုနဲ့ဆက်ဆက်တဲ့အရာအားလုံးကိုခြုံငုံပြီးခေါ်ဝေါ်တုံဆွဲခြင်းဖြစ်ပါတယ်ကထိန်ပွဲတော်မှာရဟန်းတန်ဃာတော်တွေကိုကထိန်သင်္ကန်းကတ်လူခြင်းပစ္စည်းလေးပါပတိတာဝေများကတ်လူခြင်းတို့ကိုပြုလုပ်လေးရှိကြပါတယ်ကထိန်ပွဲတော်ကိုမိသားစုတစုကတာဝန်ယူခင်းကျင်းလေးရှိသလိုအများနဲ့စုပေါင်းလှူဒန်းကြတဲ့စုပေါင်းမဟာဘုံကတိန်ပွဲတော်တွေကိုလည်းစီကားတိုက်မြိုက်စွာကျင်းပလေးရှိကြပါတယ်။ဒီဆောင်မုံလာမှာဗုဒ္ဓမြတ်စွာဘုရားရှင်ကိုလှူဒန်းရည်ရွယ်ပြီးမသူသင်ငယ်များရွှေလုတ်ပွဲတွေကိုလည်းကျင်းပပြုလုပ်လေးရှိကြပါတယ်။မသူသင်ငယ်ဆိုတာကတော့နောက်တစ်နေ့ကိုကူးမသွားစေပဲအာယုမတက်မီအချိန်အတွင်းအပီးရလုတ်ကက်လူပူဇော်ရတဲ့သင်ခန်းဖြစ်ပါတယ်။ဒါရီပြင်ကစားမုံလာပြင်းညမှာအူးတယောက်ကမှရည်ရွယ်ခြင်းမရှိပဲအလူရှင်မှာလှူရန်လိုတဲ့ငွေသားပစ္စည်းတွေကိုလူမမြင်ခွဲရာညအချိန်ခါမှာတိတ်တိတ်လေးလှူရန်ကြတဲ့ပတ်သက်ကိုပြတဲ့ဓလိကိုလည်းပြုလုပ်လေးရှိကြပါတယ်။မိရှုမိတိုင်းစီမီရုနဲ့ထုံးလေးတောက်ပါတဲ့တဆောင်မုံလာကတော့ကျမတို့ဗုဒ္ဓဘာသာဝင်မြန်မာလူမျိုးတို့အတွက်ကုသိုလ်ကောင်းမှုပွဲတော်များအများဆုံးပြုလုပ်ရာကာလပဲဖြစ်ပါတော့ရဲ့ရှင်